วันจันทร์นี้พี่ต้องย้ายอาลูมิงลาวาลูนุคอนเสิร์ตดาวาเลสินที่นี่มาแล้วเสียมาสวัสดีเนี่ยกางจูอันนี้ตื่นเนี่ยสวัสดีกูต้องอยู่บีร์กูทับจากในเนี่ยยกอะไรจะเอาพี่จะไปทำอะไรไปเลยสิเสียมาก็รอดูวันมามาว่าท้ายสิบปีนี้จะได้เอาไปเลยสิมาตรงนี้เนี่ยสเปลิงเนี่ยกางจูอันนี้ตื่นเนี่ยกูมีเอาไปเจอมาเลยสิสเปลิงเนี่ยกางจูอันนี้ตื่นเนี่ยก็รออายุจะกูอาชีพเอ๋ยไก่เข็นนาเจมุกุตัดด่างสิเดชาวยามุกุย่อจ้าสิเดตัวเล็บบะมุกุกางมุสิเดจดามยาเทมามุกุย่อจ้าสิเดโคลีเจงุย่อจ้าสิเดอสาวุเจเจสิเดกางมุนิจัยสวาอิบโยสิเดสาเรกางจูอานิตินิโกยาชิมาจิบาเรสิเสด็จมาเวสเปลิงกูต้องอยู่บีกูทับจากในเนี่ยยกอะไรจะเอาจับจับไปเจอมาเลยสเปลิงกูต้องอยู่บีอ่ะคุณจับจับไปไม่ยกอะไรกูทับจากในมาเลยกูทับจากในเนี่ยยกอะไรอ่ะเราคลิปเช็คลิงก์ยกานาราจีสี่ยองยกาที่ใกล้ด้านหน้าเจ้ายาวยันนาตุจิอุระครีมจัดนะอับจ้าตาสีระเอลูมาเปล่าไม่เห็นลาจีนาจีนใกล้เคราเนี่ยจากนั้นจุดเด็ดอะไรยกอะไรจะต้องอยู่บีในมาเลยกูปฎิมาจงลิบจ้าลิงก์ยกาด้วยสเปลิงกูต้องอยู่บีกูทับบีวงกูจับจับไปเจอมาเลยสิลิบจ้าลิงก์ยกาด้วยสเปลิงกูต้องอยู่บีลิงซีพอเซ็ตไปในมาเลยที่สี่นี่มาป่าวเนี่ยพิสิริฮาร์โอสเปลิงยูเอสุสิดาเนี่ยนั่นสิสิดารูป่าวมาพิบาร์เลยสิลิงซีพอเซ็ตบงฮาร์โอปฎิมาจงสเปลิงยูเอดีโอขัดดีดีพี่ของลิบจ้าทับบีวะลิบจ้าด่าเลยสเปลิงยูเอดีเนี่ยนั่นสิโอจูบกันลงจีจีตะลงเนี่ยมาเทวะโอตะลงมาสิโอต้องมองตะบงเทท้าบีวะပြီးရင်တော့ဆေးရွက်တွေထည့်ထားတဲ့ပကံကိုပကံအလုံးလိုက်အိုးထဲမှာထည့်ပြီးတော့အဖုံးမဖုံးမနဲ့မီးနွေးနွေးနဲ့အပူပေးရမှာဖြစ်ပါတယ်အပူပေးရမယ့်ကြာချိန်ကတော့3နာရီခန့်အပူပေးရမှာဖြစ်ပြီးတော့မကြာခဏငွေပေးရမှာဖြစ်ပါတယ်ရှင်3နာရီခန့်အပူပေးပြီးသွားပြီဆိုရင်တော့အယိုးကျော်စစ်ယောဂတွေအတွက်အသုံးပြုနိုင်တဲ့ဇပလင်စီကိုရရှိပြီဖြစ်ပါတယ်ဒီလင်းစီကိုအသုံးပြုပြီးကုသနိုင်တဲ့ယောဂတွေကတော့လေပြတ်လေငန်းယောဂနာလာစီအစ်စ်ရောင်ယောဂထိခိုက်တနာကြောင့်ရောင်ရမ်းနာကျင်တာသွေးကြေဥတာမကြခဏကျွတ်တက်လေးရှိတာနဲ့မရက်လာစဉ်နာကျင်ကြိုက်ခဲတာတွေအတွက်အသုံးပြုပေးနိုင်ပါလိမ့်ရှင်ဒီလိမ့်စီကိုတစ်နေ့နဲ့ချင်းအသားနဲ့စိတ်ဝင်အောင်လိမ့်ပေးရမှာဖြစ်ပါတယ်ဒါအပြင်ချင်းမကြိုက်စီရန်အတွက်တဘာဝလိမ့်စီအနေနဲ့လည်းအသုံးပြုပေးနိုင်ပါလိမ့်ရှင်အခုဒီစက်တည်းမှာပဲဆပလင်ကိုအသုံးပြုပြီးတော့အချားကုသနိုင်တဲ့ယောဂတွေနဲ့လွယ်ကူတိရောက်တဲ့တိုင်းစီနီတွေကိုလည်းမျှဝေပေးခြင်းပါတယ်ပထမဆုံးအနေနဲ့နာဆေးကြောင့်သို့ဖြစ်တဲ့အခါစပလင်ကိုအသုံးပြုပေးနိုင်ပါတယ်။ဒီစနေ့မှာပါဝင်တဲ့ပစ္စည်းတွေကတော့စပလင်ပြင်ဆင်5ဘာ5ချက်သာစားမိဘုံ2ချက်သာနဲ့အေးဒလီတာတို့ပါဝင်မှာဖြစ်ပါတယ်ရှင်။ဆေးပြုတ်ရည်ပြုလုပ်ပုံကတော့အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုရည်ဒလီတာနဲ့3ခွက်2ခွက်တင်ကြိုးပေးရမှာဖြစ်ပါတယ်။ဆေးကိုတောက်သုံးပေးရမယ့်ပမာဏကတော့တစ်ချိန်တောက်ရင်အကျန်းမကန်တစ်လုံးနဲ့တစ်နေ့ကို2ချိန်တောက်သုံးပေးရမှာဖြစ်ပါတယ်ရှင်။နောက်တစ်ခုအနေနဲ့ကတော့အစာအစားလို့စိတ်မရှိတာ၊ခရင်ပြတ်တာ၊အစာမကြည်ရည်ဖြစ်တဲ့အခါဇပလင်ရွက်သတ္တုရည်ကိုအသုံးပြုပေးနိုင်ပါတယ်။အသုံးပြုပေးရမယ့်ပမာဏကတော့တစ်ချိန်တောက်ရင်တမင်စားစုံတစ်စုံနဲ့တစ်နေ့ကို2ချိန်တောက်သုံးပေးရမှာဖြစ်ပါတယ်ရှင်။နောက်တစ်ခုအနေနဲ့ကတော့မြို့သမီးတွေမရက်လာစဉ်နာကျင်ကြိုက်ခဲမှုဖြစ်တဲ့အခါမှာလည်းဇပလင်ကိုအသုံးပြုပေးနိုင်ပါတယ်။ဒီစနေ့မှာပါဝင်တဲ့ပစ္စည်းတွေကတော့ဇပလင်ပြင်ဆင်5ပါး10သာ၊ငရုတ်ကောင်တစ်ချက်သားနဲ့ရေ1လီတာတို့ပါဝင်မှာဖြစ်ပါတယ်ရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကို3ခွက်2ခွက်တင်ကြိုးပြီးတော့ဒီချိန်တောက်ရင်အကျဉ်းမကန်နှလုံးနဲ့တစ်နေ့2ချိန်တောက်သုံးပေးရမှာဖြစ်ပါတယ်။ဒီလိုတောက်သုံးပေးခြင်းအပြင်မီးရလာစဉ်နာကျင်ကြိုက်ခဲတာကိုသတ်သားစေမှာဖြစ်ပါတယ်ရှင်။အခုလောက်ဆိုရင်တော့ဇပလင်ရဲ့ကောင်းကျိုးအာနိသင်နေနဲ့ဇပလင်ကိုအသုံးပြုပြီးတော့ကုသနိုင်တဲ့ထိရောက်လွယ်ကူတဲ့အတိုင်းအစီအစဉ်တွေကိုအတန်းသိသိသွားလိမ့်မယ်လို့ညွှန်လင်းပါတယ်ရှင်။ဝမ်းချန်နေရဲ့ပြည့်တဲ့များအားလုံးသောကပြားတွေခင်ဝေပြီးတော့တာယာပြိုစင်တဲ့ဝါတွေပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နေတာနေစစမပြတ်တဲ့စပ်ပေးမှဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။